Okay အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ရဲ့ဒီ TikTok ရဲ့ comment တွေမှာမေးထားချက်အရာကျွန်တော်ကားရဲ့ brake system တွေကဘယ်လိုလုပ်နေလဲဆိုတာကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးကိုအဆုံးထိဆက်လောက်ကြည့်ပြီးပေးပါဦးကျွန်တော်ရဲ့ဒီဗီဒီယိုကကျွန်တော်ရဲ့ဒီ YouTube channel တို့ကျွန်တော်ရဲ့ဒီ Facebook မှာဒီ TikTok မှာတင်မှာဖြစ်တဲ့အတွက်ကြောင့်မလို့မိမိတို့ knowledge တွေကျွန်တော်တို့ဒီကားပညာနဲ့သက်ဆိုင်တဲ့အသိဖို့တူတာတွေတိုးွားရဆိုလို့ရှိရင် like and share တွေနှိပ်ခဲ့ဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ် okay အဲ့ဆိုဗီဒီယိုလေးဆက်ကြည့်လိုက်ရအောင် let's go ကျွန်တော်တို့ဒီပထမအဦးဆုံးအနေနဲ့ကျွန်တော်ဒီမှာပုံမှာပြထားတဲ့ဒီ ABS system ပေါ့နော် ABS system ရဲ့ကျွန်တော်စကလုံးချီကောက်ကတော့ဒီမှာပါပါတယ် anti lock brake system ဆိုပြီးတော့ရှိရပေါ့နော်အဲ့ brake system ဘယ်လိုလုပ်တာလဲဆိုလို့ရှိရင်ဒီမှာပုံလေးနဲ့တော့ပြထားပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင် without ဒီ ABS system ပေါ့နော် ABS system နာမပါခဲ့လို့ရှိရင်ဒီလိုမျိုးဖြစ်သွားလိမ့်မယ်ကျွန်တော်ဒီကနေပြီးတော့ brake အစပြီးအုပ်လိုက်တယ် brake အုပ်လိုက်ပြီးတော့ကျွန်တော်ချောလိုက်သွားပြီးတော့တောက်လျှောက်ကြီးရှော့သွားလိမ့်မယ်ပေါ့နော်ကျွန်တော်တို့တကယ်လို့မှ ABS system လေးများပါလာခဲ့လို့ရှိရင်ဒီလိုမောင်းလာတဲ့အချိန်လေးနဲ့ညလောက်မှာ brake အုပ်ပြီးတော့ကျွန်တော်တို့ဒီနားလောက်မှာ꿰မယ်ပဲထားပါတော့အဲ့ဆိုလို့ရှိရင်ဒီလိုပြောရမယ်လိုသလိုထိန်းချုပ်လို့ရသွားတယ်ပေါ့နော်ကျွန်တော်တို့ဒီ ABS system ရဲ့အလုပ်လုပ်ပုံကတော့ဗီဒီယိုကတော့ကျွန်တော်ဒီမှာ ABS system မပါတာနဲ့ကိုကျွန်တော်ဒီမှာပြထားပါအောက်ကောက်စာတော့ without ဆိုတာလုံးဝမပါတာပါအပေါ်စာတော့ ABS ပါတာပါ ABS ပါလို့ရှိရင်ဘယ်လိုချိန်တွေဖြစ်သွားပြီးတော့ ABS မပါလို့ရှိရင်အခုလိုချိန်တွေဖြစ်သွားပါတယ်ဒီဟာလည်း ABS ကိုထပ်ပြီးတော့ test လုပ်တာပါဒီကောင်ကဒီလိုလေး꿰သွားတဲ့ချိန်မှာဒီကောင်ကလုံးဝမရတော့ဖြစ်နေဝင်တိုက်ပြတဲ့အချိန်တွေမျိုးတွေပေါ့နော်ဆိုတော့ကကျွန်တော်တို့ ABS system ကအခုပြထားသလိုအလုပ်လုပ်တာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ brake system ဆိုတဲ့ brake system ပေါ့နော်အဲ့ brake system ဆိုတဲ့ brake system ကဘယ်လိုလဲဆိုတော့ကျွန်တော်တို့ဗျာဒီကားထားပါတော့အရေးကြီးနေမောင်းလာတယ်ဒီရှေ့မှာလူရှိမှန်းမသိဘူးလူရှိမှန်းမသိပဲねကျွန်တော်တို့ရုတ်တရက်မြင်လိုက်တဲ့အခါမှာကျွန်တော်တို့ brake နင်းလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာအပေါ်ကဥစ္စာကကျွန်တော်တို့ဒီမှာ store distance without braces ကျွန်တော်တို့ braces ဆိုတဲ့ system နာမပါခဲ့ဘူးဆိုလို့ရှိရင်ဒီလောက်နေရနေပြီးတော့ brake အုပ်လိုက်လို့ရှိရင်ဒီလောက်အကြာကြီးကြာမှာ brake မိမယ်ပေါ့နော်တကယ်လို့မှကျွန်တော်တို့ဒီ braces ဆိုတဲ့ system နာပါလာခဲ့မယ်ဆိုလို့ရှိရင်ဒီလောက်ကနေစအောင်လို့ရှိရင်ဒီလောက်အတွင်းမှာတန်းပြီးတော့မိရပေါ့နော်ဆိုတော့ပို့ပြီးတော့ကျွန်တော်တို့ကားမောင်းတဲ့လူတွေပို့ပြီး safe ဖြစ်တယ်ပေါ့နော် safe ဖြစ်ဖို့အတွက်ပဲဒီလို brake system တွေကကျွန်တော်တို့ဖြစ်ပေါ်လာတာပေါ့နော် brake system ကတော့ဒီလောက်ပါပဲနောက်ဆုံးတစ်ခုကတော့ဒီဥစ္စာလေးကတော်တော်လေးကျွန်တော်တို့မြန်မာနိုင်ငံမှာလည်းအသုံးပြုရပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီမှာ electronic brake force distribution ပေါ့နော်အဲ့ကောင်ကဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ဒီမှာရေးထားတယ် only twice ဆိုတာကျွန်တော်တို့နောက်ကလူမပါဘူးတယောက်တည်းပဲမောင်းနေတာလို့ရှိရင်brake အုပ်လိုက်လို့ရှိရင်ဒီလောက်ထိပဲရောက်တယ်ပေါ့နော်တကယ်လို့မှဒီမှာ drive and passenger ဆိုတော့ကျွန်တော်တို့နောက်ကလည်းလူထိုင်မဲ့လူပါမယ်ရှေ့ကလည်းမောင်းတဲ့လူပါမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလောက်ကနေ brake အုပ်လိုက်လို့ရှိရင်ဒီလောက်နေထားထိရောက်သွားမှာပေါ့နော်တကယ်လို့မှဒီမှာ driving driver လည်းပါမယ်နောက်တစ်ခုကဒီနောက်ကထိုင်နေတဲ့ passenger လည်းပါမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ without EVD ဆိုတာကျွန်တော်တို့ဒီ system ပေါ့နော် electronic brake force ဆိုတဲ့ system နာမပါခဲ့ဘူးဆိုလို့ရှိရင်ဒီလောက်ချိန်လေးထိရောက်ပြီးတော့ကျွန်တော်တို့ဒီသတ်မှတ်ထားတဲ့ point ကိုရောက်တဲ့အထိကို brake မိမှာမဟုတ်ဘဲနဲ့ကြော်လွန်သွားတဲ့အထိဖြစ်သွားမယ်ပေါ့နော်တကယ်လို့မှကျွန်တော်တို့ကြောက်တီကားတွေအနေရှိနိုင်တယ်ဟိုတိုက်နိုင်တဲ့အချိန်တွေဆိုလို့ရှိရင်ဒီကောင်မပါလို့ရှိရင်ကျွန်တော်တို့ accident ဖြစ်ဖို့ပို့ပြီးတော့များပါတယ်ဆိုတော့ကကျွန်တော်ဒါလေးကိုကျွန်တော်ဗီဒီယိုအနေနဲ့တစ်ချက်ပြန်ပြအားကတော့ကျွန်တော်တို့ဆွမ်းနာကျွန်တော်ပြောတဲ့ဒီ brake force ဆိုတဲ့ system မပါခဲ့လို့ရှိရင်ပေါ့နော်ဘယ်လိုချိန်တွေဖြစ်မလဲဆိုတာကိုသူကပြထားတာပါဒီမှာသတ်မှတ်ထားတဲ့ line အဲ line ကိုကြော်ပြီးတော့လမ်းအပြင်ဘက်ကိုရောက်သွားတယ်ပေါ့နော်ပြောချင်တာတော့ကျွန်တော်တို့ကိုမောင်းလာတဲ့ speed ကိုမထိန်းနိုင်တာပေါ့ဗျာဒီလိုဥစ္စာမပါရှိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ EVD ပါခဲ့လို့ရှိရင်ကျွန်တော်တို့ဒီမှာအချိန်များနေတော့မှာပဲကားလေးကဒီကားလမ်းလေးနဲ့ဝစ်ပြီးတော့ကျွန်တော်တို့ဒီကိုသတ်မှတ်ထားတဲ့ line နှုန်းထက်မကျော်ပါဘူးဆိုတော့ကစလစ်မဖြစ်ဘူးကျွန်တော်တို့ဒီအချိန်လွန်သွားဘူးပေါ့နော်အဲ့လိုအချိန်လေးကိုဒီကောင်လေးကထိန်းထားပေးတာဖြစ်ပါတယ်ဆိုတော့ကတော့ဒီ EVD ရဲ့ system ကတော့ဒါပါပဲရေးကြည့်တဲ့ဆရာကြီးလည်းရောက်ပြီပေါ့နော်အဲ့ဒါဘယ်လိုလဲဆိုတော့ကျွန်တော်တို့ how ABS system ဘယ်လိုအလုပ်လုပ်လဲဆိုတာကိုပြောပြမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကားနှစ်စီးကိုရှင်းပြပါတယ်အောက်က ABS system မပါတာကျွန်တော်တို့အပေါ်က ABS system ပါတာပေါ့နော် ABS system မပါတာနဲ့ကအဲ့လောက်ထိ꿰ကြပါတယ်
ဒီမှာ ABS system ပါလို့ရှိရင်ကားတစ်ပိန်းကဘယ်လို brake အုပ်ပြီးတော့ကျွန်တော် ABS system နာမှာပါခဲ့လို့ရှိရင်ဘယ်လို brake အုပ်လဲဆိုတာကိုပြတာပါကျွန်တော် ABS system နာပါလို့ရှိရင်ကျွန်တော်တို့ကားကတောက်လျှောက်ကြီး short ဆိုပြီးတော့မလိုက်သွားပဲねကျွန်တော်တို့ဘိန်းတွေကရက်လိုက်မိလိုက်ဟိုလွတ်သွားလိုက်ပါအခုဆိုလို့ရှိရင် ABS system မှာပါတဲ့အတွက်ဘိန်းကလုံးဝမလဲတော့ဘူးအဲဆိုတော့ကျွန်တော်တို့ကားလမ်းနဲ့ဒီကက်ဘိန်းတွေကလုံးဝ short တိုက်ပြီးလိုက်သွားတယ်ဒါဆိုလို့ရှိရင် ABS system ပါတယ် ABS system ပါတာဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီမှာ brake မိလိုက်လွတ်လိုက် brake မိလိုက်လွတ်လိုက် ABS system ရဲ့အားသာချက်ကဒီတစ်ခုပဲဗျာတဲ့လား ABS system မှာဟို brake ပို့ပြီးမိတာပြီးတော့ short တိုက်ပြီးမလိုက်သွားတာဖင်ရမ်းတာခေါင်းရမ်းတာမရှိဘူးဆိုတာဆိုတော့ဒီ brake ကိုမိလိုက်လွတ်လိုက်မိလိုက်လွတ်လိုက်ဆိုတော့ဖြစ်သွားတဲ့ system လေးရပဲအသက်ပေါ့နော်ဒါကတော့ကျွန်တော်တို့ဘိန်းလေးဘိန်းရှိတယ်ပဲထားပါတော့ဘိန်းလေးဘိန်းမှာကျွန်တော် ABS system တာပါလာခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ wheel speed sensor ဆိုတာပါလာတယ်ဒီ wheel speed sensor ပါကကြမှာပဲကျွန်တော်တို့ဘိန်းတစ်ဘိန်းစီရဲ့လဲနေတဲ့နှုံးပေါ့နော်လဲနေတဲ့နှုံးကိုကျွန်တော်တို့ECU ကသိနိုင်ပါပေါ့နော်အဲ့သိနိုင်တဲ့ခါကြမှာပဲကျွန်တော်တို့ဘယ်ဘိန်းတွေကဘယ်လောက်မြန်နေပြီးတော့အဲ့ဘိန်းတွေကိုC pressure ပေါ့နော် brake C pressure ဘယ်လောက်ပေးရမယ်ဆိုပြီးတော့brake အုပ်ရမယ်ဆိုပြီးတော့ဒီ ECU ကနေပြီးတော့ဆုံးဖြတ်ပေးနေတာပေါ့နော်ဆိုတော့က ECU ပါရမယ်ကျွန်တော်တို့စဉ်းစားပါရမယ်နောက်တစ်ခုကကျွန်တော်တို့ C pipeline နှစ်ခုရှိမယ်ပေါ့နော်ဒီမှာအယောင်ထင်နေတဲ့တလိုင်းနဲ့အယောင်မိန်နေတဲ့တလိုင်းရှိမယ်ကျွန်တော်တို့အပေါ်ကကြတော့ဒီအယောင်ထင်နေတဲ့ line ကကျွန်တော်တို့ return ဆိုတာ C ပြန် line ပေါ့နော်ကျွန်တော်တို့အယောင်မိန်နေတဲ့ line ကတော့ main line ဆိုတာတော့ဒီ brake တီတဲ့ကိုကျွန်တော်တို့ C ရောက်တဲ့ line ပေါ့နော်ကျွန်တော်တို့ဒီ hydraulic C ရောက်တဲ့ line နောက်တစ် line က hydraulic C ပြန်တဲ့ line ဆိုတော့ကကျွန်တော်တို့ဒီမှာ UO လေးပဲစဉ်းစားကြည့်အောင်ဗျာကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီ brake system တစ်ခုလုံးမှာကျွန်တော်တို့ဒီမှာ motor cylinder ရှိမယ်နောက်တစ်ခုကကျွန်တော်တို့ဒီ modulator ရှိမယ်ကျွန်တော်တို့ဒီမှာ wheel speed sensor ရှိမယ် ECU ရှိမယ်ဆိုတော့ကဒီ ABS system တစ်ခုလုံးမှာဒီစိတ်ပိုင်းလေးတွေပဲပါတာကွာကျွန်တော်တို့ဘယ်လိုလုပ်လို့လဲဆိုတာဆွမ်းနာမှာကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့စဉ်းစားနေပြီးတော့ဘိန်းတစ်ဘိန်းနေရဲ့အရှိန်နှုန်းကိုဒီ ECU သတင်းချက်လက်ပေးဖို့မယ်ဒီ ECU ညာနေမှာကျွန်တော်တို့ဒီဘိန်းဒီအားလုံးရဲ့အချိန်ဆိုရတဲ့ဒီမြန်နှုန်းတွေကိုသိမယ်ပေါ့နော်တကယ်လို့မှကျွန်တော်တို့ကားတစ်စီးကရုပ်တရက်ရှေ့မှာလူတွေပိုင်းဝင်လာလို့ brake နင်းလိုက်ပြီပဲထားအောင်အဲ့ခါဆိုလို့ကျွရင်ကျွန်တော်တို့ဒီ brake နင်းလိုက်တဲ့ကျွန်တော်တို့ရဲ့ဒီ signal လို့ခေါ်မလားကျွန်တော်တို့ brake နင်းလိုက်တယ်ဆိုတဲ့ဥစ္စာလေးကကျွန်တော်တို့ဒီမှာတစ်ချက်ပြမယ် brake နင်းလိုက်တယ်ဆိုရဲဒီ signal ဂျိုးလေးကကျွန်တော်တို့ဒီထဲကိုရောက်သွားမှာပေါ့နော် ECU ထဲကိုရောက်သွားမယ်အဲ ECU ထဲကနေမှကျွန်တော်တို့ဒီmodulator ဆိုရဲထဲကိုသူကလမ်းပြီးတော့ခိုင်းမှာဘယ်ဘိန်းတွေကတော့ဘယ်လောက်အရှိန်များနေတယ်ဘယ်ဘိန်းတွေကတော့အရှိန်နည်းနေတယ်အဲဆိုလို့ရှိရင်အရှိန်များနေတဲ့ဘိန်းကိုအချိန် short လိုက်မယ်ပေါ့နော်ဒီလေးဘိန်းတွေကသူတို့အချိန်များနေတဲ့ဘိန်းတွေပြီးတော့ဟို level မှုအားနည်းနေတဲ့ဘိန်းတွေဆိုတာဒီ ECU ကသိထားပြီးသားဗျာကျွန်တော်တို့ဒီ wheel speed ရလာတဲ့ sensor ရဲ့အချက်လက်ကိုကြည့်ပြီးတော့ဘယ်ဘိန်းတွေကဘယ်လောက်လည်နေတယ်ဘယ်ဘိန်းတွေကဘယ်လောက်လည်နေဆိုတာသိပြီးသားအဲ့ဒါအတွက်ကြောင့်မလို့ကျွန်တော်တို့ဘယ်ဘိန်းတွေကိုC pressure ဘယ်လောက်ပဲပြီးမယ်ဘယ်ဘိန်းကိုတော့ C pressure ဘယ်လောက်ပဲပြီးမယ်ဆိုတော့ဒီကောင်ကဆုံးဖြတ်ပြီးတော့ဒီမော်တာကိုလမ်းပြီးတော့စီခိုင်းတဲ့သဘောပေါ့အဲစီခိုင်းချက်ရပဲဒီကောင်ကဘိန်းတစ်ဘိန်းစီရဲ့အလိုက်ထိုက်ကိုစီလိုက်ပေးတာ that's it ဒါပဲကွာဒီလားဒီ ABS system တစ်ခုလုံးရဲ့အလောက်ပုံကတော့ဒါပဲကျွန်တော်တို့ဒီမှာ ABS system ပါတော့ဘိန်းကဘတ်ဆိုရလိုက်နည်းနည်းလေးပြန်လဲလာလိုက်ပြီးရင်ဘတ်ဆိုရလိုက်အဲ့ဥစ္စာလေးရပဲအားတကြပါဆိုတော့ကကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီနေ့ကတော့ဒီလောက်ပါပဲဒီနေ့ကတော့ဒီ ABS system ရဲ့အလုပ်ပုံလေးပါတယ်ပေါ့နော်တခြား system တွေလည်းဘယ်လိုရှိရဲဆိုတော့ကျွန်တော်အကြမ်းမြင်ပြောခဲ့ပါတယ်ဆိုတော့ကကျွန်တော်နောက်ထပ်ဗီဒီယိုတွေလည်းထပ်တင်ဖို့ရှိပါသေးတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအခုလိုဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်ဒီဗီဒီယိုကကျွန်တော်ရဲ့ YouTube channel ကြီးကျွန်တော်ရဲ့ Facebook group ကြီးကျွန်တော်ရဲ့ Facebook page ကြီးမှာတင်မှာဖြစ်ပါတယ်ဆိုတော့ကကျွန်တော်ရဲ့ဒီကိုယ်ဆိုရဲ့ YouTube channel မှာလည်းသွားပြီးတော့ subscribe လုပ်ပြီးတော့ကျွန်တော်ရဲ့ video တွေတွားရောက်ကြည့်ရှုလို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့ဒီ Facebook page Wheeler Automotive ဆိုတာလည်းရှိရဲကျွန်တော်ရဲ့ TikTok တွေလည်းရှိတယ်ပေါ့နော်နောက်ထပ် video တွေအများကြီးထပ်တင်ဖို့ရှိနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ဒီ social media platform တွေမှာကျွန်တော်တို့ဒီ follow တွေsubscribe တွေlike and share တွေလုပ်ခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်နောက်ထပ် video တွေအများကြီးကိုတည်လာပြီးတော့ကျွန်တော်ရဲ့ border တွေစီကိုဖြန့်ဝေပေးညင်ပါသေးတယ်ဆိုတော့ကဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ် see you ပါတတာ